လိုင်းနာမြို့နယ်မြန်ဆိုင်ရုံဆက်မှုဆောင်တွေက Star War Plus ဆက်ရုံမှာအနည်းဆုံးခါကြေးငွေစတင်တက်မှတ်တဲ့အချိန်ကစပြီးနှစ်နှစ်ကျော်ကြာတဲ့အထိမရရှိသေးပဲ2018ခုနှစ်အောက်တိုဘာလကျမှ3600ကိုရရှိခဲ့တာပါ။အဲဒီလိုအနည်းဆုံးခါကြေးငွေကိုစတင်ရရှိတဲ့အချိန်ကစပြီးအလုပ်သမားတွေအရင်ကရရှိခံစားနေတဲ့ရမှန်ကြီးနဲ့အခြားခံစား권တွေကိုမပေးတော့ဘူးလို့လုပ်သမားတွေကပြောပါတယ်။ဒါအစိုးရထုတ်ပြန်တာ2015ခုနှစ်စက်တင်ဘာလမှာစပြီးထုတ်ပြန်လိုက်တာ။အဲ့အချိန်ထိညီမတို့ကရမလာပဲနဲ့2018ခုနှစ်အောက်တိုဘာလလကြာမှာမှအနည်းဆုံးခါကြေးငွေ3600ကိုစက်ရုံမှာပေးတယ်။ပေးတဲ့အခါမှာဘာလဲဆိုတော့ညီမတို့ပထမတော့ကဒီအနည်းဆုံးခါကြေးငွေဆိုရင်ညီမတို့ဝန်ထမ်းတစ်ယောက်ရဲ့အလုပ်ချိန်8နာရီမှာ3600ပေါ့နော်။တစ်လလုံးဆိုရင်3,800အဲ့ဒါအခြေခံလာဆိုအဲ့3,800ကိုညီမတို့ကအရင်ညီမတို့စူပါဗိုက်ဇာ level ဈေးမှ level တွေက3,800တခြားတိုင်းနေနဲ့ဆိုရင် 3,800 မကဘူးကိုယ်ဒါပေမဲ့တကယ်အနည်းဆုံးခါကြေးငွေ 3,800 ပေးလိုက်တဲ့အချိန်ကျတော့ပထမညီမတို့ရဲ့ရနေတဲ့ဟာ 3,400 လောက်ကိုသူတို့ကအကုန်လုံး average ချလိုက်ပြီးတော့ 3,800 ပဲပေးလိုက်တော့အဲ့ဒီ plastic ဆက်ရုံကအလုပ်သမားတွေဟာအရင်ကတနေ့ကိုလောကအဖြစ်ကျပ် 1,500 ကျော်သာရရှိနေတဲ့အတွက်အနည်းဆုံးခါကြေးငွေ 3,600 စတင်သတ်မှတ်တဲ့နေ့ကစပြီး2018ခုနှစ်အောက်တိုဘာလအထိအနည်းဆုံးခါကြေးငွေတိုင်းခံစား권ရရှိဖို့အလုပ်သမားတွေကတောင်းဆိုထားတာပါ။အဲ့ဒီတောင်းဆိုထားတာကိုအလုပ်ရုံနဲ့အလုပ်သမားဥပဒေစစ်ဆေးဦးစီးဌာနက2018ခုနှစ်မေလကနေ2018ခုနှစ်အောက်တိုဘာလအထိသာ DJ 3,600 နဲ့ချိန်ပိုကြေးတို့ကိုတွက်ချက်ပြီးပေးဆောင်ရမယ်လို့ညွှန်ကြားထားတာပါ။ပြီးတော့အလုပ်ရုံစစ်ဆေးဦးစီးဌာနကလည်း6လသာပဲပြန်လည်တွက်ချက်ပေးမယ်ဆိုတော့ဟိုဒဏ်ရိုက်တယ်ဆိုတော့အားတွေရောပေါ့နော်အကုန်လုံးဟို6လသာပဲပြန်လည်တွက်ချက်ပေးမယ်ဆိုတော့အားတွေကိုဟိုညှဉ်းချချက်တွေထုတ်လာတယ်ပေါ့နော်ဒါအကြောင်းမို့ဒီလုံသမားတွေကဟို2016ခါချင်းငွေပေးချေဥပဒေနဲ့အညီရရှိခြင်းမရှိဘူးဆိုပြီးတော့ဟိုပေါ့နော်အညီရောပေါ့နော်ဒီသူတို့6လသာပဲတွက်ချက်ပေးတဲ့ပုံမှာမကျေနပ်ကြဘူးမကျေနပ်ကြတဲ့ပုံမှာကျွန်တော်တို့ကဥပဒေမှာကဒါတွေကိုသူညှဉ်းချချက်ကိုကျေနပ်ခြင်းမရှိဘူးဆိုလို့ရှိရင်ကျွန်တော်ကအယူတက်လို့ရတယ်ဆိုတဲ့ဟာရှိတယ်။ဒါပေမဲ့အယူခံကိုကျွန်တော်တို့တက်ကွန်မရဘူး။ဒါပြင်အဲ့ဒီဆက်ယုံမှာအနည်းဆုံးခါချင်းငွေ3,600ပြန်လည်ပေးပြီးနောက်ပိုင်းအလုပ်သမား45ဦးကိုအလုပ်ကရက်ဆဲလိုက်ပါတယ်။အလုပ်သမားတွေကိုအလုပ်ကရက်ဆဲတာအနည်းဆုံးခါချင်းငွေကိုအစိုးရတတ်မှတ်ထားတဲ့အချိန်မပေးတာနဲ့ပတ်သက်ပြီးဆက်ယုံကတာဝန်ရှိသူတွေနဲ့ပြေဆုံမေးမြန်းရမှာဆက်ယုံအနေနဲ့သတင်းစာရှင်းလင်းပွဲပြုလုပ်ပြီးဖြေကြားပေးမယ်လို့ပြောဆိုခဲ့ပါတယ်ခင်ဗျာ။